အခုမရောက်နိုင်စစ်တပ်တပ်ဖြူတပ်ပြက်တပ်ကွဲတန်တွေကဘလို့မြေမကောင်းချမကောင်းတယ်မရောက်နိုင်စစ်တပ်အထက်ထဲမှာအတွင်းလှိုက်ပြီးတော့ပြိုကျပျက်စီးနေတာတွေဘလို့အများကြီးတွေ့ရတယ်တိတ်မကြခင်လပိုင်းအတွင်းမှာပဲဘလို့ရေဦးတော်လည်ကြီးကတိတ်တာထင်ရှားတဲ့အရွေးတစ်ခုကိုရောက်မယ်ဆိုတာဘလို့အမှန်တမ်းယုံကြည်ပါတယ်ဒီကနေ့ဆိုရင်အားလုံးပဲမင်္ဂလာပါသုံးလုံး channel ကနေကြိုဆိုလိုက်ပါတယ်ကျွန်တော်တို့ channel ဟာဆိုရင်နေ့စဉ်သတင်းထိုးသတင်းသစ်တွေကိုတင်ဆက်ပေးနေတဲ့ channel ဖြစ်တာကြောင့်စောင့်မျှော်အားပေးဖို့ဖိတ်ခေါ်ချင်ပါတယ်ကျွန်တော်တို့ channel လေးကို subscribe လေးနေပြီးတော့ဖို့တောင်းဆိုချင်ပါတယ်အော်ဂူလာတရက်နေ့ဒီကနေ့အော်ဂူလာတရက်နေ့မှာမင်းအောင်လိုင်ကအတ္တမမတရားဖန်ဆီးထားတဲ့အမေစုကိုအမှုပေါင်း19ခုနဲ့တရားစွဲထားတယ်အမှု၅ခုကနေပြီးတော့တတ်တာဖြေလျှော့ခွင့်ပေးပြီးနောက်တဲ့14ခုကြံသေးတယ်တမရာကြီးဦးဝင်းမြို့ကိုလည်းဒီတိုင်းပဲအမှု၂ခုကနေပြီးတော့တတ်တာဖြေလျှော့ပေးလိုက်ပြီးတော့အမှု၄ခုကြံနေတယ်ပေါ့ဗျာငကူကလေးကတမရာကြီးဦးဝင်းမြင့်ရောအမေစုရောတိုက်သူပြည်သားတွေရောဘသူဘသူမှအပြစ်မရှိပဲနဲ့မဲအောင်လိုက်စစ်တပ်ကတိုင်းပြည်ကိုအတင်းအဓမ္မမဖွဲ့မရအာဏာသိမ်းခဲ့တာအဲ့ဒီအာဏာသိမ်းမှုတွေကြောင့်ဘုန်းတော်တိုင်းပြည်ကြီးဒီကနေ့ဒုက္ခရောက်ခဲ့တယ်။ဘာပြင်းမမှန်မရှိတဲ့နိုင်ငံတော်ရဲ့ခေါင်းဆောင်နိုင်ငံတော်ရဲ့သမ္မတတိုင်းပြည်ရဲ့ပြည်သူလူထုတွေအပြစ်ရှာပြီးတော့ဖမ်းဆီးတပ်ဖြတ်မီးရှို့အနာကျင့်ဆော်ကားခဲ့တာ။တကယ်တော့အမေစုကိုတရားစွဲဆိုထားတဲ့အမှုပေါင်း19ခုကနေ9ခုကိုတတ်တာဖြေလျှော့ပေးလိုက်တယ်ဆိုတာဟုတ်တော့မဆိုင်တော့ကလိုင်ခောက်တာပဲမင်းအောင်လိုက်စစ်တပ်ကသူ့ဘက်သူကိုပြက်နေတာเนาะတက်ကိုပျောက်နေတာအဲ့တော့အเจ้าမရှိအเจ้าစားပြီးအမေစုကိုထုတ်တော့ထိုင်းနိုင်ငံနိုင်ငံခြားရေးရာဝန်ကြီးချုပ်နဲ့အမေစုကိုပေးတွေ့တယ်အခုလွတ်တော်ဥက္ကဋ္ဌဦးတီခွန်မြတ်နဲ့အမေစုကိုပေးတွေ့တယ်ဒီလောက်ရက်တွေဟာဘာလို့မနိုင်တော့ဘူးငါတို့တောက်မခံနိုင်တော့ငါတို့နောက်ဆုံးချိန်တွေရောက်နေပြီငါတို့တော်တော်ကြီးပျက်စီးနေပြီလို့မင်းအောင်လည်းကပြောလိုက်တယ်အတူတူပဲသူတို့ဘက်ကတကယ်သာအသာစီးရနေမယ်သူတို့ဘက်ကသာတကယ်သာနိုင်နေမယ်ဆိုရင်အမေစုကိုဖယ်နည်းနဲ့မှထုတ်သုံးစရာအကြောင်းမရှိဘူးအခုအမေစုကိုနေအကျယ်ကျုံနဲ့ထားထားတယ်လို့လည်းပြောတယ်အမေစုရဲ့အမှုတွေကိုလည်းပဲဖြေလျှော့ပေးတယ်လို့ပြောတယ်ပြီးတော့အမေစုကိုလည်းပဲခိုးကြောင်ခိုးဝဲစစ်တဲ့ဘက်ကသူတွေနဲ့ပေးတွေ့တယ်ဒီလောက်ရက်ဒီဟာမဲအောင်လိုက်ရတာနောက်ဆုံးချင်းနေပဲအမေစုထမိန်စကိုဆွဲပြီးတော့တော်စုရေကျွန်တော်တော့တောက်မခံနိုင်တော့ဘူးအခြေအနေမကောင်းတော့ဘူးကျွန်တော်တော့ရှုံးနေပြီဒီလိုပြောလိုက်တာနဲ့အတူတူပဲဒါကြောင့်မဲအောင်လိုက်ရဲ့အခြေအနေကိုကြည့်ရင်နောက်ဆုံးချင်းတွေကိုရောက်နေပြီအဲ့ဒါဘုဖိုးတို့တော်လန်ကြီးရဲ့အောင်မြင်မှုပဲတော်လန်ကြီးရဲ့အောင်မြင်မှုနောက်တစ်ခုကမဲအောင်လိုက်ဘလောက်ထိကိုအင်အားချိနဲ့နေပြီတဲ့ဆိုရင်ဒီကနေ့လွန်ငင်းချမ်းသာခွင့်ပေးတဲ့ထဲမှာတာရဲသားလက်ထက်ကိုင်းနေတဲ့ဆက်ဆက်နေတဲ့သူ82ယောက်ကိုလည်းပဲလွန်ငင်းချမ်းသာခွင့်ပေးခဲ့တယ်။ဒါကြီးသူတာရဲသားတွေတဲကဖမ်းဆီးထားတဲ့သူတွေကိုတော့လွတ်ပေးလိုက်တယ်ဆိုတော့သူတောက်မခံနိုင်တော့ဘူးလေ။သူအရှက်ပြေတွေသူလျှောက်လုံနေတာ။ဘလို့မှသူတောက်မခံနိုင်တော့ဘူးဒါနောက်ဆုံးချိန်တွေကိုသူရောက်နေတယ်ဆိုတာဒီယောဂလက္ခဏာတွေကိုကြည့်ပြီးဘုရားတို့မြင်ရတွေ့ရတယ်။မဲအောင်လိုက်လို့တာအသာစီးရနေဘုရားတို့ပြန်စင်းစားကြည့်2021ရိုးတော်လိုင်းအစတော်ကဆိုသူတို့အသာစီးရမယ်ထင်ပြီးသူကိုဒလဆက်ဖန်စီတဲ့နှိမ့်ဆက်တဲ့အကြံဖက်အခုသူတို့လည်းရှုံးလာပြီလဲဆိုလဲဆိုရောအမေစုကိုထုတ်သုံးတယ်ပြီးတော့နိုင်ငံရေးသမားတွေကိုပြန်လွှတ်ပေးတယ်ဟောအခုတိုင်းရင်းသားလက်နက်ကိုင်နေတဲ့ဆက်နွယ်နေတဲ့သူ82ယောက်ကိုလည်းပြန်လွှတ်ပေးတယ်ဒီလောက်ရက်တွေဟာမဲအောင်လာရဲ့ဒူတော့အရှောင်းပေးတဲ့လောက်ရက်တွေရဲ့ယောဂလက္ခဏာပဲသူဘလို့မကူတောက်ပခံနိုင်တော့ဘူးလို့ထုတ်ပြောလိုက်တာ ਨੇ တူပဲနောက်တစ်ခုကအကောင်လုံးသတင်းတွေပေါ့ဗျာလွှိုက်ကော်မိုးပြဲလမ်းပိုင်းမှာစစ်ကွေး20သိပြီးတော့တနက်၈လက်နဲ့
စစ်ကားတစ်စီးကိုလည်းဖျက်ဆီးနိုင်ခဲ့တယ်။စစ်ခွေးအောင်းနဲ့ဆက်လက်သေးတယ်။တနက်ရှစ်လက်လည်းတိတ်စီးရမိတဲ့အပြစ်ကိုမှစစ်ကားတစ်စီးကိုပါဖျက်ဆီးပစ်နိုင်ခဲ့တယ်တဲ့။နောက်တစ်ခုကစစ်ခွေးတွေဘက်ကဗိုလ်ကြီးခိုင်မင်းသူနဲ့ဗိုလ်ကြီးကျော်ကျော်နိုင်တို့တိတ်ဆုံးခဲ့တယ်။စစ်ခွေးတွေစစ်ခွေးတွေရှေ့တန်းမှာတည်ရမှုတွေ၊ဖြူဟာမှုတွေ၊ဗိုလ်ကြီးတွေ၊ဗိုလ်မှုတွေတနေ့တနေ့သေးလိုက်တာသေးလိုက်တာဆိုတာမနေဘူး။ကြရပြင်းတဲ့ကိုဘလူးစစ်တပ်ဆိုပြီးပို့လိုက်တာအကုန်လုံးပေကုန်တော့တရက်စစ်တပ်တွေဖြစ်ကုန်ကြတယ်။ဒါကြောင့်စစ်ခွေးတွေရဲ့စစ်တပ်ဟာမရောက်လိုက်အတွက်သေပေးခြင်းနဲ့သူသိမရှိတော့ဘူးအကုန်လုံးထွက်ပြေးကုန်ပြီ။ခြေထားပို့ရင်လည်းတင်းသေးမတင်းပြေးကြတယ်။နောက်တန်းမှလည်းပို့စရာကတိတ်မကြံတော့ဘူး။မိကုတ်ရက်ကုတ်ရိတ်ခါကုန်ပေါ့ဗျာ။ဒါကြောင့်မရောက်လိုက်စစ်တပ်ဟာမိကုတ်ရက်ကုတ်ရိတ်ခါကုန်အကုန်လုံးတက်ပြောင်တက်ပြက်တက်ကွေးနေတာပေါ့လို့အကြံအကုန်လို့ဂလုံစားချက်တဲ့အနေနဲ့အမေစုကိုထုတ်သုံးတယ်။အကြံအကုန်လို့ဂလုံစားချက်တဲ့အနေနဲ့တိုင်းရင်းသားတွေနဲ့ဆက်နွယ်နေတဲ့သူ82ယောက်ကိုဒီကနေ့လွှတ်ပေးလိုက်တယ်။ဒါရီယာမဲအောင်လည်းအကြံအကုန်လို့ဂလုံစားချက်တာ။နောက်တစ်ခုကကရင်နီပြည်ထဲမှာစစ်ခွေးတွေရဲ့120မမလက်နက်တွေတူလောင်ထားတဲ့ဂိုးရောင်ကြီးကိုကရင်နီတိုင်းရင်းသားလက်နက်ကိုင်တွေကဝင်သိမ်းလိုက်နိုင်ခဲ့တယ်။ဒါ120မမ9000ဆိုတော့မြေပြင်လက်ထက်ထဲမှာအကြီးဆုံးပေါ့ဗျာလက်နက်9000ကြီးပေါ့အဲ့ဒီ120မမကြီးစံနေတူလောင်ထားတဲ့လက်နက်9000ကြီးကိုကရင်နီတိုင်းရင်းသား PDF တွေကဝင်စီသိမ့်ပိုက်လာတာဒါအင်မတန်ကောင်းတဲ့တင်တစ်ခုပေါ့နော်နောက်တစ်ခုကဒီပဲရင်မြို့အဝင်ကစစ်တပ်ဂိတ်ကို PDF တွေကဝင်ရောက်တိုက်ခိုက်တာစစ်ခွေး6កောင်တိပြီးတော့တနက်5လက်လဲသိမ့်စီရမိတယ်တနက်5လက်ပါအပူရတာပေါ့ဗျာမဝင်ကတော့မရိုးရိုးမဝင်ကမဟုတ်ဘူးအိုဘဲဥတွေငဖယ်ငဆုပ်တွေအီဂျာကွေးတွေအကြော်တွေနဲ့အစုံတုပ်ပေါ့ဗျာနောက်တစ်ခုကစစ်ခွေးတွေရဲ့နေရာကိုဖြိုးမြို့နယ်မှာရှိတဲ့စစ်ခွေးတွေရဲ့နေရာကိုဒရုန်းနဲ့တိုက်ခိုက်တာစစ်ခွေးတွေဘက်ကတက်ကြက်တိတ်ဆုံးခဲ့ပြီးတော့ဗိုလ်အကြီးအပါဝင်စစ်ခွေး၈កောင်ထိုင်ရန်ရရှိခဲ့တယ်တဖို့လို့မြေပြင်အခြေအနေတွေပေါ့နော်နောက်တစ်ခုကမကိုးညောင်လေးပင်မှာစစ်ခွေးတွေဘက်ကခဏကောင်သိပြီးတော့30ကျော်ဒဏ်ရာရရှိခဲ့တယ်။ခြေထဲမှာတေးသေးမသိရင်ပြေးကြတယ်။အေးသေးလည်းမသေးပြေးလည်းမပြေးဘူးဆိုရင်ခြေပြက်လက်ပြက်ဒဏ်ရာတွေရကြတယ်။အခုခဏကောင်သိပြီးတော့30ကျော်ဒဏ်ရာရတယ်ဆိုတာမနှဲမနှောပဲ။နေပြီးတော့ဂရင်တထောင်စေးုံမှာစစ်ခွေးခြေပြက်လက်ပြက်တွေထားเสียရတော့နေရာတော့မရှိဘူး။မင်္ဂလာတုံစေးုံမှာလည်းစစ်ခွေးခြေပြက်လက်ပြက်တွေထားเสียရနေရာတော့မရှိဘူး။အခုမရောက်လာရဲ့တာအောင်ပြေဆောင်ကစစ်ခွေးခြေပြက်လက်ပြက်တွေထားဖို့အတွက်နေပြီးတော့မှစေုံนี่နှိမ့်ချင်းညာတွင်ချင်းအပီဆောက်နေရတဲ့အခြေအနေတွေပေါ့နောက်တစ်ခုကတကက်ကိုခွေးအချင်းချင်းခွေးဥအချင်းချင်းကြိုက်တဲ့တရင်တွေတနင်္လာရီတိုင်းကာယုတဲ့စစ်ဌာနချုပ်ဒုတိုင်းမှုအပါဝင်အရာရှိ၃កောင်ကိုမဲအောင်လိုက်ကပြန်ဖမ်းလိုက်တယ်ပြန်ဖမ်းလိုက်တဲ့အပြင်ကမိသားစုတွေကိုလည်းဖမ်းတယ်နေအိမ်တွေကိုလည်းချိတ်ပိတ်တယ်ကဲဒါအချင်းချင်းနေတော့တာမစစ်ခွေးတကောင်ကိုဖမ်းတာမဟုတ်ဘူးတနင်္လာရီတိုင်းရဲ့ကံယိုတန်းဒေသစစ်ဌာနချုပ်ရဲ့ဒုစစ်တိုင်းမှုနဲ့အရာရှိ၃កောင်ကိုဖမ်းတာနည်းနည်းတော့ရာထူးကြီးမဟုတ်ဘူးအဲ့တော့မဲအောင်လိုက်စစ်တပ်ထဲမှာအခုနောက်ပိုင်းအချင်းချင်းတွေပြန်ဖမ်းတယ်အဲ့ဒီအချင်းချင်းတွေကလည်းပဲတကက်စစ်တိုင်းမှုအဆင့်ကြီးတယ်ကချင်ပြည်နယ်မှာလည်းပဲမြောက်ပိုင်းတိုင်းစစ်ဌာနချုပ်ကစစ်တိုင်းမှုအပါအဝင်အရာရှိ၇កောင်ကိုတစ်ခါဖမ်းစီးတယ်မိသားစုတွေကိုလည်းဖမ်းစီးတယ်နေအိမ်တွေကိုလည်းချိတ်ပိတ်တယ်အဲ့တော့မြောက်ပိုင်းတိုင်းစစ်ဌာနချုပ်ကစစ်တိုင်းမှုအပါအဝင်အရာရှိ9ယောက်ကိုလည်းဖမ်းတယ်ဩတနင်္လာရီတိုင်းကံယိုတန်စစ်ဌာနချုပ်ကဒုစစ်တိုင်းမှုအပါအဝင်အရာရှိ3កောင်ကိုလည်းဖမ်းတယ်စုစုပေါင်း10កောင်ရှိသွားပြီအဲ့ဒီ10កောင်လုံးကမြောက်ပိုင်းတိုင်းစစ်ဌာနချုပ်ကစစ်တိုင်းမှုတနင်္လာရီကံယိုတန်ဒေသကဒုစစ်တိုင်းမှုတကယ့်ဂရိတ်ကြီးတွေကိုပြန်ဖမ်းတာဒါကြောင့်ခွေယူချင်းချင်းကြိုက်တာဘုလိုပြည်သူကရုပ်ရှင်ကြည့်တယ်လို့လှလှပပထိုင်ကြည့်ရုံပဲဇိမ်ကြကြထိုင်ကြည့်ရုံပဲစစ်ခွေးတွေဟာအချင်းချင်းပြန်ကြိုက်ကုန်ကြပြီတက်ပြုတ်တက်ပြက်တက်ကွဲနေကြပြီအခုစစ်တပ်ထဲမှာသူ့ငါမယုံငါသူမယုံနဲ့တို့တွေတန်တရာမျက်လုံးနေနဲ့ဘသူကရန်သူဘသူကမိတ်ဆွေဘသူကအဖြူဘသူကအမေတို့မကွဲတော့ဘူးဘုလိုပြည်သူတွေထင်တာကမင်းအောင်လိုက်ဖရဲတဲ့ကြောက်ဆောက်ခေါင်းအေးအေးနဲ့အိတ်လို့ရမယ်လို့ထင်တာလုံးဝမဟုတ်ဘူးနေပြီးတော့ကြောက်လန့်ပြီးတော့သူကိုပီဒီအက်ဒီတိုင်းသားလက်နက်ကိုင်ကဘယ်နေလာတိုက်မလဲဆိုပြီးကြောက်လန့်နေတာ
အဲ့တော့အေယာဝတီတိုင်းရန်ကုန်တိုင်းပဲခူးတိုင်းမန္တလေးတိုင်းမှာရှိတဲ့စစ်ခွေးတွေကိုအခုနေပြီးတော့ခေါ်ထားပြီးတော့မင်းအောင်လိုင်းကိုစောက်ပေးနေရတယ်လုံခြုံရေးယူပေးနေရတယ်အဲ့တော့မင်းအောင်လိုင်းအဖြစ်ပြဗာနဲ့တူနေတယ်လဲဆိုရင်နေအိမ်အကျယ်ချုပ်လိုပဲစစ်ခွေးတွေကိုပတ်ပတ်လဲကင်းမုံချပြီးတော့အိတ်နေရတာစားနေရတာသူခင်ဗျာအာနာတာတင်ထတာလွတ်လပ်မှုဘာမှမရှိလုံခြုံမှုဘာမှမရှိဒါကြောင့်မင်းအောင်လိုင်းစစ်တပ်ထဲမှာစစ်တိုင်းမှုတွေကအစဗိုလ်ချုပ်တွေကအစတစ္ဆာတွေဖောက်ကုန်ကြပြီမင်းအောင်လိုင်းခိုင်းတဲ့အတိုင်းမလုပ်ကြတော့ဘူးမင်းအောင်လိုင်းကလည်းသူခိုင်းတဲ့အတိုင်းမလုပ်တဲ့အတွက်ကြောင့်စစ်တိုင်းမှုတွေကိုပြန်ဖက်နေဗိုလ်ချုပ်တွေကိုပြန်ဖက်နေအဲ့တော့ကုန်ပြီပေါ့သူတို့စစ်တပ်ထဲမှာစစ်တိုင်းမှုတွေဗိုလ်ချုပ်တွေကလည်းမင်းအောင်လိုင်းစကားကိုနားမထောင်ချင်တော့ဘူးဘာဖြစ်လို့လဲဆိုတော့ PDF တွေတိုင်းတက်လက်တက်ကတိကတနိုင်ကလုံးသိမ့်လို့ကုန်နေပြီပြီးတော့စစ်တိုင်းမှုတွေဗိုလ်ချုပ်တွေဗျူဟာမှုတွေဘဲကိုပဲကားနဲ့သွားသွားသေးမေးစီသွားတာနဲ့အတူတူပဲနှစ်ဖူးမှာစာကပိတာငါတို့ခရီးသွားတာတည်သေမေးစီသွားတာနဲ့အတူတူပဲဘယ်မှခရီးမသွားရဲတော့စစ်တိုင်းမှုတွေခရီးမသွားရဲတော့ဘုံချုပ်တွေခရီးမသွားရဲတော့ဝင်ကြီးတွေခရီးမသွားရဲတော့ခရီးသွားတာနဲ့အကုန်သေးတာလေအဲ့တော့ခရီးလည်းမသွားရဲတော့ဘာမှမလုပ်ရဲမကန်ရဲကြတော့အဲ့တော့ PDF တဲ့တိုင်းသားလက်နဲ့ကန်ကြီးကိုကြောက်ကြောက်တော့မင်းအောင်လိုင်းရဲ့အမိတ်တွေကိုမနာခံတော့မင်းအောင်လိုင်းကဖမ်းဆီးဘလောက်လှလိုက်လဲဒါကြောင့်မင်းအောင်လိုင်းစစ်တပ်ကမကြတော့ဘူးဆိုတာအဲ့ဒါကိုပြောတာပဲပုံလိုပြည်သူပေါင်းလို့ဒါကြောင့်လက်ရှိຫນွေဦးတော်လှန်ရဲ့နှစ်နှစ်နဲ့ခုနှစ်လတာအတွင်းအခြေအနေကိုကြည့်ရရင်မင်းအောင်လိုင်းဟာအကြံကုန်လို့ဂလုံးစားချက်နေပြီအခုအမေစုကိုထုတ်သုံးလာပြီအမေစုကိုထုတ်သုံးနေဆိုတာဒါမင်းအောင်လိုင်းရဲ့မိကုံရက်ကိုရိတ်ခါကိုနောက်ဆုံးကြည်စံမယ်နိုင်ငံရေးသမားတွေနိုင်ငံရေးတုံ့တက်တဲ့သူတွေဒီຫນွေဦးတော်လှန်ရေးမှာအားတက်တဲ့ရောနဲ့အလုံးလုံးတဲ့သူတွေကအကုန်လုံးကတွတ်ထားပြီးသားမင်းအောင်လိုက်နောက်ဆုံးခွေးတို့ပေါက်မကြံတော့လို့ရှင်အမေစုကိုထုတ်သုံးလာပါဆိုတာဒါလူတိုင်းသိပြီသားဟိုးရခင်တို့ကတန်းရွှေတို့ခင်းညွန့်တို့ဇုံတွဲတို့ကလည်းပဲနိုင်ငံရေးကိုထိန်းမနိုင်ဖြစ်လာတဲ့အခါမှာအမေစုကိုထုတ်သုံးခဲ့တာပဲလေအခုလည်းပဲမင်းအောင်လိုက်သူမနိုင်တော့ဘူးဆိုတာသိလာတဲ့အတွက်ကြောင့်ဘာလို့လဲသူ့ရဲ့နောက်ဆုံးကြည်စံအမေစုကိုထုတ်သုံးနေဒါပေမဲ့သူဘယ်လောက်ပဲအမေစုကိုထုတ်သုံးသုံး PDF တွေတိုင်းသားလက်နက်ကန်တွေကအမေစုလွတ်မြောက်ဖို့အတွက်တိုက်နေတာမဟုတ်ဘူးအမေစုချောက်အခုလိုတော်လိုက်လုံနေတာမဟုတ်ဘူးအခု PDF တွေတိုင်းသားလက်နက်ကန်ဒီခအကုန်လုံးပညာတက်ကုန်ကြပြီစာတက်ကုန်ကြပြီဒီကနေ့ຫນွေဦးတော်လိုက်မှာတော်လန်တာဒီအာနာရှင်တိုင်းကိုတော်လန်တာဖြစ်တယ်အမေစုကိုလုံမြောက်ဖို့အတွက်တော်လန်နေတာမဟုတ်ဘူးအမေစုတမရဖြစ်ဖို့အတွက်တော်လန်နေတာမဟုတ်အာနာရှင်တိုင်းကိုတော်လန်နေတာတိုင်းပြည်လုံမြောက်ဖို့တော်လန်နေတာတိုင်းပြည်ကောင်းစားဖို့တော်လန်နေတာတိုင်းသူပြည်သားတွေလွတ်လပ်ဖို့လုံခြုံဖို့တရားဥပဒေစိုးမိုးဖို့တရားမျှတမှုတွေရဖို့အတွက်တော်လန်နေတာဖြစ်တယ်ဒါကြောင့်တိုင်းသူပြည်သားတွေဟာလွတ်လပ်မှုလုံခြုံမှုတရားဥပဒေစိုးမိုးမှုတရားမျှတမှုတွေမရမချင်း PDF တွေတိုင်းသားလက်နက်ကန်တွေကဘသူ့ကိုမှအာဏာပေးမှာမဟုတ်ဘူးအာဏာအပ်မှာမဟုတ်ဘူး PDF တွေတိုင်းသားလက်နက်ကအဆုံးအစွန်ထိတိုက်မှာဖြစ်တယ်။ဘာကြောင့်အဆုံးအစွန်ထိတိုက်ရလဲဆိုရင်ပေးထားရတဲ့ရင်းနှီးထားရတဲ့အသက်တွေသွေးတွေချွေးတွေကဘယ်တော့မှအစားထိုးပြန်မရနိုင်ဘူး။ဒီຫນွေဦးတော်လည်းရဲ့ကြီးကိုဖဖို့တို့ကရင်းနှီးထားတာဒီပတ်စံနေနဲ့ရင်းနှီးထားတာမဟုတ်ဘူး။အသက်တွေဘဝတွေသွေးတွေချွေးတွေနဲ့ယဉ်ကျေးထားရတာဒါကြောင့်မိသားစုတိုင်းမိသားစုတိုင်းကအသက်တွေသွေးတွေဘဝတွေချွေးတွေနဲ့ယဉ်ထားရတဲ့တော်လိုင်းကြီးဖြစ်တဲ့အတွက်ကြောင့်ဒီတိုင်းပြည်ကြီးမကောင်းစားမချင်းမလွတ်မြောက်မချင်းဒီတိုင်းပြည်ကြီးလွတ်လပ်မှုလုံခြုံမှုတွေမရမချင်းဒီတိုင်းပြည်ကြီးတရားဥပဒေစိုးမိုးမှုတွေတရားမျှတမှုတွေမရမချင်းပြည်ရဲ့တိုင်းသားလက်နက်ကန်တွေကတိုက်နေပါပဲဖဖို့တို့လည်းတိုက်နေပါပဲဒါကြောင့်အာဏာရှင်အုပ်စုတိထားရမှာကဒီຫນွေဦးတော်လှန်ရေးကြီးကအမေစုကိုထုတ်သွင်းရင်ပြီးသွားလိုက်မယ်လို့သူတို့ထင်တာလားလုံးဝမပြီးဘူးအမေစုကိုလှုပ်ပေးလိုက်ရင်ဒီຫນွေဦးတော်လှန်ရေးကြီးကအားလုံးပြီးသွားလိုက်မယ်တိတ်ဆိတ်သွားလိုက်မယ်လို့သူတို့ထင်တာကြလုံးဝမပြီးဘူး PDF တွေကကိုတိုင်းပြည်အတွက်ကိုတိုင်းနေကြတာဘယ်သူ့အတွက်မှတိုက်ပြီးနေတာမဟုတ်ဘူးဒါရဲသားလက်နက်ကိုင်တွေကကိုနိုင်ငံအတွက်ကိုတိုင်းနေတာဘယ်သူ့အတွက်မှတိုက်ပြီးနေတာမဟုတ်ဘူးဒါကြောင့်အမေစုလွတ်လွတ်မလွတ်လွတ်အမေစုကိုလွတ်လွတ်မလွတ်လွတ် PDF တွေနဲ့တိုင်းသားလက်နက်ကိုင်တွေကတရားမျှတမှုတွေရဖို့တိုက်အောင်ပါပဲတိုက်အောင်ပါပဲဒါရီမရမချင်းဖဖို့တို့လည်းတိုက်ညီအောင်ပါပဲဒါကြောင့်မရောက်လိုက်ဟာအကြံကုန်လို့ဂလုတ်စားချက်အမေစုကိုလွတ်လိုက်ရင်တော်လိုင်းကြီးကြီးပြီးသွားလိုက်မယ်တော်လိုင်းကြီးကြီးရက်သွားလိုက်မယ်အထင်နဲ့အမေစုကိုသူထုတ်သုံးနေသူ့မှာထုတ်သုံးစရာကြီးစံကလည်းဒါပဲရှိတော့တာလीမရှိတော့ဘူး PDF တွေနဲ့လည်းညှိလို့မရဘူးတိုင်းသားလက်နက်ကန်တွေနဲ့လည်းညှိလို့မရဘူးညှိလို့မရတဲ့အတွက်ကြောင့်သူနောက်ဆုံးလက်နက်အနေနဲ့အမေစုကိုသူထုတ်သုံးတာပြည်ရည်တိုင်းသားလက်နက်ကန်တွေကနေပြီးတော့ကုန်ဝိုင်းထားပြီးသွားပြီ။ဘယ်နေ့တက်တိုင်မလဲတာမသိတာ။အဲ့ဒါကိုလည်းမင်းအောင်လည်းကသိတယ်။သိလို့ထိတ်လန့်နေလို့အမေစုကိုသူထုတ်သုံးတာပဲလေ။နောက်တစ်ခုက
စစ်တိုင်းမှုတွေဗိုလ်ချုပ်တွေကအစမင်းရောက်လိုက်ကပြန်ဖက်နေသူတို့မိသားစုတွေကိုဖက်နေသူတို့ရဲ့ပိုင်ဆိုင်မှုတွေနေအိမ်တွေကိုချိတ်ပိတ်တယ်ဒီလောက်ရက်တွေဟာမင်းရောက်လိုက်ကန့်ဆိုးတာပဲအဲ့တော့အချင်းချင်းဗိုလ်ချုပ်တွေကိုပြန်ဖက်နေမိသားစုတွေကိုပြန်ဖက်နေနေအိမ်တွေကိုချိတ်ပိတ်တယ်ဆိုတာတခြားဗိုလ်ချုပ်တွေကစဉ်းစားသွားပြီတခြားစစ်တိုင်းမှုတွေကစဉ်းစားသွားဟာမင်းရောက်လိုက်ကသူခိုင်းတဲ့အတိုင်းမလုပ်ဘူးဆိုရင်စစ်တိုင်းမှုတွေကိုလည်းအကုန်ဖက်တာဗိုလ်ချုပ်တွေကိုလည်းအကုန်ဖက်တာအဲ့တော့ဒီကောင်ကအာဏာယူယူနေတာဒီကောင်ကြောက်တဲ့ငါတို့မိသားစုတွေဒုက္ခရောက်မှာဒီကောင်ကြောက်တဲ့ငါတို့သေးရမှာအဲ့တော့ငါတို့မင်းရောက်လိုက်ကြောက်တဲ့သေးမလားပြည်သူနဲ့ပူးပေါင်းမလားတို့စဉ်းစားကုန်ကြပြီဗိုလ်ချုပ်တွေစစ်တိုင်းမှုတွေစဉ်းစားကုန်ကြပြီတို့ဒီလိုအချိန်မှာမင်းရောက်လိုက်အတွက်နဲ့ရှေ့ထွက်ပြီးသေးပေးမလားမင်းရောက်လိုက်ကိုအာခံပြီးတော့ပြည်သူနဲ့ပူးပေါင်းမလားဒီနှလမ်းမရှိတော့တဲ့တို့ဘာရွေးစရာကတခြားဘာလည်းမရှိတော့အဲ့တော့ရှေ့လျှောက်မင်းရောက်လိုက်ကမလွယ်တော့ဘူးသူပေးနာမှာသူယုံကြည်ရတဲ့သူတွေတစ္ဆာကံညနေတရနေလာပြီးပါတထက်ပါလာပြီးဘာကြောက်လဲပုံချုပ်တွေတော်တော်များများကတေမာကြောက်တဲ့တော့ကြောက်ပြီးသူနဲ့ပူပေါက်ကုန်ပြီစစ်တိုင်းမှုတွေတော်တော်များများကတေမာကြောက်လို့ပြီးသူနဲ့ပူပေါက်ကုန်ပြီအဲ့တော့မင်းအောင်လိုင်းနားမှာပယုံလုံးလိုပဲပါတထက်ပါလာပြီးပြားတထက်ပြားလာပြီးဒါကြောင့်မင်းအောင်လိုင်းဘဏ္ဍလခံပါလေဘဏ္ဍလခံပါလေဒါကြောင့်ဖော်ဖို့တို့ပြီးသူတွေဒီຫນွေဥတော်လေးကြီးကဘယ်လောက်ထိအတိုင်းတာရောက်သွားပြီတလဲဆိုရင်နောက်ဆုံးအတိုင်းတာကိုရောက်သွားပြီ။ဘာကိုကြည့်ပြီးနောက်ဆုံးအတိုင်းတာကိုရောက်သွားတယ်လို့ဘုန်းဘုန်းတို့ပြောနိုင်ရတာလဲဆိုရင်သူအမေစုကိုထုတ်သုံးလာတဲ့အတွက်ကြောင့်ဒါနောက်ဆုံးအတိုင်းတာကိုရောက်နေပြီလို့ဘုန်းဘုန်းတို့ပြောနိုင်တာဖြစ်တယ်။နောက်တစ်ခုကဗိုလ်ချုပ်တွေအချင်းချင်းပြန်ဖန်းတာတွေစစ်တိုင်းမှုတွေကိုပြန်ဖန်းတာတွေနော်ရှေ့တန်းကိုပို့လိုက်တဲ့ viewer မှုတွေတက်ရင်မှုတွေကအာနာဖီဆန်ပြီးတော့စစ်မတိုက်ချင်းမှုဆိုပြီးပြန်လှည့်လာတာတွေရှေ့တန်းကိုပို့လိုက်တဲ့စစ်ကွေးတွေကသေးတာတွေချစ်ပြက်လက်ပြက်ဖြစ်တာတွေမသေးရင်တရင်နေတရင်နေလိုက်လက်နှချညှက်ခံလာဓာရီဟာမင်းအောင်လိုက်အတွက်ဘုန်းတို့အောက်ဆီဂျင်ပေးနေရတာဘုန်းတို့ကိုဗစ်ဖြစ်တော့ကပြည်သူတွေကိုအောက်ဆီဂျင်ဖြတ်တော့ခဲ့တယ်မင်းအောင်လိုက်အခုချိန်မှာသူ့အတွက်အောက်ဆီဂျင်လိုအပ်နေပြီသူ့အတွက်အောက်ဆီဂျင်လိုရသူ့မှာနိုင်ငံရေးထွက်ပေါက်မရှိတော့မရှိတော့တဲ့အတွက်အမေစုကိုထုတ်သုံးတယ်ဟောတာရင်သာလက်နှက်ကာနေနဲ့ဆက်နွယ်နေတဲ့သူတွေကိုဒီကနေ့လွတ်ပေးတယ်ဖြေလျှော့ပေးတယ်ဟောတိုင်းမှုတွေကိုပြန်ဖန်းတယ်ဗိုလ်ချုပ်တွေကိုပြန်ဖန်းတယ်ဒီလောက်ရက်တွေဟာမင်းအောင်လိုင်းအတွက်အမှားကြီးမှသွားပြီအဲ့ဒီလောက်ရက်တွေကြောင့်ပဲမင်းအောင်လိုင်းဟာသူ့အတွက်တဆိုးမရှိနိုင်တော့ဘူးအဲ့ဒါတွေကကိုပဲဘုန်းဘုရားတို့ရုပ်တော်လေးရဲ့ကြီးမားတဲ့အောင်မြင်မှုပဲဂုံယူစရာကောင်းတဲ့အောင်မြင်မှုပဲဘယ်အခက်ဘယ်အခါတုန်းကစစ်တပ်မှရှိတဲ့ဗိုလ်ချုပ်တွေကသူတို့အထက်အရာကြီးတွေကိုတစ္ဆာဖောက်တယ်လို့ကြားဘူးလို့ရောဟောဒါတိတ်ထူးဆန်းတယ်နော်ဘယ်ခေတ်ဘယ်ခါတော့ကမှဗိုလ်ချုပ်တွေစစ်တိုင်းမှုတွေကသူတို့အထက်အရာကြီးတွေကိုတစ္ဆာဖောက်တယ်လို့အာဏာဖီဆန်တယ်လို့မရှိဘူးရှိလဲတယောက်နှစ်ယောက်ပဲအခု2021 2023ຫນွေဦးတော်လည်းကြီးမှာစစ်တိုင်းမှုတွေအများကြီး viewer မှုတွေအများကြီးတယင်းမှုတွေအများကြီးဗိုလ်ချုပ်တွေအများကြီးကသူတို့အထက်ကအရာကြီးတွေကိုအာဏာဖီဆန်တယ်ဟောတစ္ဆာတွေဖောက်တယ်ဆိုတာဒီ2021ຫນွေဥတော်လည်းကြီးမှာရှိတာ။ဒါကြောင့်2021ຫນွေဥတော်လည်းကြီးကရှေ့ရှေ့ဒေါ်လာလေးနဲ့မတူတာအဲ့ဒါပဲ။62ခုနှစ်ဒေါ်လာကြီးပေါ့ပေါ့လို့ရှုံးခဲ့တယ်88ရှုံးခဲ့တယ်92ရှုံးခဲ့တယ်။အခု2023ဒေါ်လာကြီးကဘယ်တော့မှမရှုံးတော့ဘူး။မင်းအောင်လိုင်းတော်မှတနေ့တနေ့သူ့ရဲ့ထပ်ပေါက်ကိုတော့ခွေးရက်တလို့ရက်နေရပြီ။ကြွက်ခဲပေါက်တူးတလို့တူးနေရပြီလေစဉ်းစားကြည့်။ထပ်ပေါက်ရှာနေရတယ်။အမေစုနဲ့ထပ်ပေါက်ရှာလိုက်တိုင်းသားလည်းနဲ့ကန်ကြီးနဲ့ထပ်ပေါက်ရှာလိုက်နိုင်ငံတကာထပ်ပေါက်ရှာလိုက်နဲ့သူ့မှာထပ်ပေါက်အမျိုးမျိုးဘယ်ဘက်ကထွက်လို့ရမလဲဆိုတာသူကြည့်ပြီးထပ်ပေါက်ရှာနေတာတကယ်တမ်းကျတော့သူ့မှာထပ်ပေါက်မရှိတော့ဘူးဒါကြောင့်ဘောဘောကတက်ကတက်ပြောဘယ်အောင်လိုက်ဟာသူ့ကိုယ်သူလောက်ကြံပြီးတော့တတတတသေးသွားမှာအရင်ဆိုးရင်တယ်တတတတမသေးသေးချင်းသေးဘူးဘယ်အောင်လိုက်ဟာသေပြီးနောက်ပိုင်းငရဲရောက်ပါသေချာတယ်အေးဒါပေမဲ့ဒီဘဝမှာလည်းပဲပြည်သူကိုအချက်ဖက်တက်ဖြတ်ထားတဲ့လောက်ရက်ဒီအတိုင်းပဲပြည်သူရဲ့ပြစ်ဒဏ်တွေကိုသူပြန်ပြီးခံစားသွားစေခြင်းသေးတာပြည်သူကမင်းအောင်လိုင်းကိုပြည်သူကိုအကြမ်းဖက်ကသမားတပ်ဖြတ်နှိပ်စက်ခဲ့သမားတွေကိုပြည်သူရှေ့မှာကိုပြန်ခံပြီးတော့မှဒီကောက်ကိုသိစေခြင်းတာငရဲကြစေခြင်းတာတတတတနဲ့မသိစေခြင်းဘုံချုပ်ချင်းချင်းကလောက်ကြလို့မင်းအောင်လိုင်းကြီးသိသွားတယ်မကြားခြင်းသူကိုယ်သူလောက်ကြလို့မင်းအောင်လိုင်းကြီးသိသွားတယ်မကြားခြင်းဘယ်နေရာကိုသွားရတယ်မင်းအောင်လိုင်းအက်ဆီဒင့်ဖြစ်ပြီးတော့သိသွားတယ်မကြားခြင်းပြည်သူတွေကဖန်စီမင်းအောင်လိုင်းကိုအပြစ်ပေးလို့ခွေးသေးဝတ်တွေနဲ့တေသွားတာမျိုးပဲဘုန်းတို့မြင်ချင်တယ်တွေ့ချင်တယ်ဒါကြောင့်မင်းအောင်လိုင်းကကြံရှိနေသေးတယ်2023
အချိန်ကာလအတွင်းမှာဘလို့တည်မလဲဆိုတာကိုပဲဖဖို့အနေနဲ့စိတ်ဝင်စားတယ်။နွေဦးတော်လည်းဟေးကြီးဟာဟုတ်လို့တရားရာဂိုင်နှုံးမှာအခု60ရာဂိုင်နှုံး80ရာဂိုင်နှုံးကတိတိတတ်တိုင်းအနိုင်ရနေပြီ။ဘုံချုပ်တွေကအစာတစ္ဆာဖောက်ကုန်ကြပြီ။စစ်တိုင်းမှုတွေကအစာတစ္ဆာဖောက်ကုန်ကြပြီ။တရင်မှု၊ဘူဟာမှု၊ဘိုမှု၊ဘိုကြီးတွေကအစာတစ္ဆာဖောက်ကုန်ကြပြီ။အကုန်လုံးထွက်ပြေးကုန်ကြပြီ။အဲ့ဒါအဒီကတကယ့်နွေဦးတော်လည်းရဲ့အောင်မြင်မှုတွေ။ကဲဘလို့အားရှိစရာကောင်းတယ်။ဒါကြောင့်ဖော်လို့နေဦးတော်လည်းရေးကြီးကပြီးကန်ကြီးဆက်ဆက်ဖြစ်နေပြီအသာစီးရနေပြီနောက်တဲ့2လ3လဝါကျွတ်လို့ငုတ်ကုန်သွားပြီဆိုရင်နေဦးတော်လည်းရေးကတိတာထင်ရှားတဲ့အရွက်ကြီးတစ်ခုကိုဖော်လို့မြင်ရမှာသိကြတယ်ဝါကျွတ်ကာလပွင့်လင်းရာစီရောက်ပြီဆိုရင်မဲအောင်လိုက်စစ်တပ်ဟာပီဒီအက်တိုင်းသားလက်နက်ကန်ကြီးရဲ့တဖက်ဇောင်းနှင်းကြီးကိုအနိုင်ကျင့်ခံရတယ်လို့ကြီးဖော်လို့မြင်နေရမှာသိကြတယ်ဒါကြောင့်ဖော်လို့ပြည်သူတွေကြံရှိနေသေးတဲ့နေဦးတော်လည်းရေးမှာတက်ညီလက်ညီနဲ့စီစီလုံးလုံးညီညွတ်နဲ့ပါဝင်ကြမယ်ဆိုရင်နေဦးတော်လည်းရေးကြီးဟာတဖက်ဆောင်နှင်းကြီးကိုတိတိတလားအမြန်ဆုံးရောက်တယ်ဆိုတာကိုဟောပြောကြရင်လည်းပဲဟောရဲ့လက်ကလေးကိုဆုံးသက်လိုက်ပါတယ်အားလုံးပြည်သူပြည်သားအပေါင်းတို့ကျမ်းမှာချမ်းသာကြပါစေ